မင်္ဂလာပေါင်းနဲ့ပြည့်စုံတဲ့မနက်ခင်းပါခင်ဗျာ Mizzima အတွက် VOA စီစဉ်ကကြိုဆိုပါရစေ Mizzima အတွက် VOA စီစဉ်ကို Washington DC မြို့တော်ကနေရိုက်ကူးတင်ဆက်ပေးနေပါတယ်ဒီကနေ့တော့စိတ်ဝင်စားစရာနိုင်ငံတကာသတင်းဆောင်မတွေ American နဲ့ကမ္ဘာရှင်ကြီးမှု KEC သတင်းတွေနဲ့ဒီကနေ့အတွက်ငွေကြေးဈေးကွက်သတင်းတွေကိုတင်ဆက်ပေးသွားပါမယ်မင်္ဂလာပါဗျာ2023ခုနှစ်ကတော့မကြာခင်မှာခုဆုံးတော့မှာဖြစ်ပြီးတော့အာသာလောကမှာတော့2023ဟာအရင်နှစ်တွေမှာလိုပဲရင်ခုန်စိတ်လှုပ်ရှားစရာတွေအပြည့်နဲ့ထူးထူးခြားခြားကြီးမားတဲ့အောင်မြင်မှုတွေရှိခဲ့တဲ့နှစ်တစ်နှစ်ဖြစ်ခဲ့ပါတယ်ဘောလုံးပွဲတွေဘက်မှာတော့ Manchester City အသင်းဟာပြီးခဲ့တဲ့ဘောလုံးရာသီမှာ Travel လို့ခေါ်တဲ့ဖလားသုံးလုံးကိုရခဲ့ပါတယ်ဒီလိုမှာ Bay Champion Super Premier League ဖလားနဲ့ FA ရှုံးထွက်ဖလားတွေကိုရခဲ့တဲ့အပြင်ဥရောပ Champions League Final မှာလည်း Inter Milan ကိုတကိုးကိုးမရှိနဲ့နိုင်ပြီးတော့ Champion ဖြစ်သွားလို့Travel လို့ခေါ်တဲ့တရားသီထဲမှာဖလားသုံးလုံးကိုရသွားခဲ့ပါတယ်။ဒါဟာ1996ခုနှစ်က Manchester United အသင်းဖလားသုံးလုံးရပြီးတဲ့နောက်ပိုင်းမှာအင်္ဂလန်အသင်းတွေထဲမှာပထမဆုံးအချိန် Travel ကိုပြန်ရတာဖြစ်ပါတယ်။ Messi အသင်းအတွက်တော့ဒါက Champions League ဖလားကိုပထမဆုံးအချိန်ရတာဖြစ်လို့ Guardiola အတွက်တော့2017က Barcelona နဲ့ Champions League ဖလားကိုရပြီးတဲ့နောက်ပိုင်း12နှစ်အကြာမှာ Champions League ဖလားကိုပြန်ရတာဖြစ်ပါတယ်။ It was our year but in the past don't do it of course very incredible satisfied for theအရင်တော့မဖြစ်ခဲ့ပေမဲ့ဒီကနေ့ကတော့ကျွန်တော်တို့နှစ်ပါအခုလိုချန်ပီယံလိဂ်ကိုအနိုင်ရပြီးအသင်းအတွက်ဖလား၃လုံးယူပေးနိုင်ခဲ့တဲ့အတွက်အရန်ကိုကျေနပ်မိပါတယ်အခုစိတ်ထဲမှာဘယ်လိုဖြစ်နေလဲဆိုတော့ချန်ပီယံလိဂ်ကိုအနိုင်ရလိုက်တဲ့အတွက်ခုနှစ်နှစ်အတွင်းမှာပရီးမီးယားလိဂ်၅ကြိမ် FA ဖလား၂ကြိမ်ကာရာဘောဖလား၄ကြိမ်နဲ့ကွန်မြူနတီဒိုင်းတွေရတာကိုပါအတိအမှတ်ပြည့်သူလို့ခံစားရပါတယ်အကောင်းဆုံးအသင်းတွေကတည်င်းဖြစ်ဖို့အတွက်ဥရောပမှာဘိုးဆွဲဖို့လိုပြီးဒါကိုကျွန်တော်တို့လုပ်နိုင်ခဲ့ပါတယ်အင်တာအသင်းကတကယ်အသင်းကောင်းတစ်ခုဖြစ်ပြီးတော့တွန်းတွန်းတက်တက်ကစားသလိုကစားပုံကလည်းတကယ်ကောင်းပါတယ်ဒါပေမဲ့တခါတရံတော့အခုလိုကံကောင်းဖို့လည်းလိုပါတယ်ဒါပြင် Manchester City အသင်းဟာပြီးခဲ့တဲ့ရက်ပိုင်းကကစားခဲ့တဲ့ကမ္ဘာ့ကလပ်ချန်ပီယံများဖလားမှာလဲ Brazil က Fluminense အသင်းကို6-0ရှိနဲ့နိုင်ပြီးတော့ကမ္ဘာ့ချန်ပီယံဖြစ်သွားခဲ့ပါတယ်ခင်ဗျာမြန်မာဘောလုံးပွဲတွေဘက်မှာတော့ပရင်းသင်းကကမ္ဘာချန်ပီယံဖြစ်သွားပါတယ်။ Australia နဲ့ New Zealand နိုင်ငံတွေမှာကျင်းပခဲ့တဲ့2023အမျိုးသမီးကမ္ဘာဖလားမှာ Spain သင်းက Final မှာလက်ရှိဥရောပချန်ပီယံ England ကိုတကိုးကိုးမရှိနဲ့နိုင်ပြီးတော့ကမ္ဘာချန်ပီယံဖြစ်သွားခဲ့တာပါ။ဒါက Spain မျိုးသမီးသင်းတော့ကမ္ဘာဖလားကိုပထမဆုံးအကြိမ်ဖိုးဆွဲတာဖြစ်ပါတယ်။ Spain သင်းအခုလိုအောင်မြင်ခဲ့ပြီလေတစ်ဖက်မှာလည်းဒီကမ္ဘာဖလားစုပေးတဲ့အချိန်မှာ Spain ဘောလုံးဖွဲ့ချုပ်ဥက္ကဋ္ဌ Luis Rubiales ကစပိန်ကစားသမားဟာမိုဆူရဲ့နှကန်းကိုနမ်းခဲ့တဲ့အတွက်အကြီးအကျယ်ဝေဖန်စရာတွေလည်းဖြစ်ခဲ့ပါတယ်။နောက်ပိုင်းမှာတော့ယာဒူကနေနှုတ်ထွက်ပြီးပို့တောင်းဆိုတာတွေဆန္ဒပြတာတွေစပိန်နိုင်ငံတော်မှာဖြစ်လာတာကလည်း2023ခုနှစ်အတွင်းအောက်စားလောကမှာထိတ်တန့်ကနေနေရာယူခဲ့တဲ့သတင်းတစ်ခုဖြစ်ခဲ့ပါတယ်။ No voy a dimitir. No voy a dimitir.အစောပိုင်းမှာတော့ Rubiales ကယာရုကနေနှုတ်ထွက်ပြီးပို့ငင်းဆန်ခဲ့ပြီမဲ့လည်းနောက်ပိုင်းမှာတော့တရားစွဲတာတွေအထိဖြစ်လာခဲ့ပြီးတော့ယာရုကနေနှုတ်ထွက်လိုက်ရသလို FIFA ရဲ့စည်းကမ်းထိန်းသိမ်းရေးကော်မတီကလည်းသူ့ကိုဘောလုံးလောကကနေသုံးနှစ်ပိတ်ပင်လိုက်ပါတယ်ခင်ဗျာဥရောပဘောလုံးပြိုင်ပွဲတွေဘက်မှာတော့ Spain မှာ Barcelona အသင်းက La Liga Champion ဖြစ်သွားခဲ့ပြီးတော့ Italy မှာတော့ Napoli အသင်း Champion ဖြစ်သွားပါတယ် Napoli အသင်းဟာ1990တုန်းက MLS Champion ဆုကိုနောက်ဆုံးအချိန်ရခဲ့တာကြောင့်နှစ်ပေါင်း33နှစ်အကြာမှာ Serie A Champion ဆုကိုပထမဆုံးအချိန်ပြန်ရလိုက်တာဖြစ်ပါတယ်ဒါပြင် Germany မှာတော့ MLS ပြိုင်ပွဲနောက်ဆုံးနေ့မှာ Dortmund အသင်းဟာအိမ်ကွင်းမှာမထင်မှတ်ပဲရှုံးသွားခဲ့လို့ Bayern Munich အသင်းက Champion ဖြစ်ပြီးတော့ Bundesliga ကိုလည်း17နှစ်သက်တိုက်ရရှိသွားခဲ့ပါတယ်ခင်ဗျာဒီနေ့ဘောလုံးမှာအပြောင်းအရွှေ့တွေဘက်မှာအထူးကြားဆုံးကတော့လွန်ခဲ့တဲ့10ဆနှစ်နှစ်ခုအတွင်းကမ္ဘာဘောလုံးလောကမှာအကောင်းဆုံးဘောလုံးသမားနှစ်ယောက်ဖြစ်တဲ့မက်ဆီနဲ့ရိုနောဒိုတို့နှစ်ယောက်ဥရောပမြေကနေဆွတ်ခွာသွားခဲ့တာဖြစ်ပါတယ်ရိုနောဒိုဟာပြီးခဲ့တဲ့ဘောလုံးရာသီမှာမန်ယူနီးပြတန်ဟတ်နဲ့အဆင်မပြေလို့ဇန်နဝါရီဆောင်းရာသီအပြောင်းအရွှေ့ကာလမှာအသင်းနဲ့လမ်းခွဲပြီးတော့ Saudi Pro League ကအယ်နာဆာအသင်းကိုပြောင်းသွားခဲ့ပါတယ်အယ်နာဆာကရိုနောဒိုကိုကမ္ဘာစံချိန်တင်လာဆောင်ပြီးတစ်နှစ်ကိုဒေါ်လာ300,000နဲ့ခေါ်ယူလိုက်တာလည်းဖြစ်ပါတယ်အနာဆာကရိုနာလ်ဒိုကိုခေါ်ပြီးတဲ့နောက်မှာ Saudi Pro League ကတခြားအသင်းတွေကလည်းယောဘကနာမည်ကြီးကစားသမားတွေဖြစ်တဲ့ Benzema, Neymar, Mane, Mahrez, Henderson အစရှိတဲ့နာမည်ကြီးကစားသမားတွေနဲ့နှီးပြတွေကိုခေါ်လိုက်ပါတယ် I would like to introduce to you your number 10
Ronaldo ကစော်ရီကိုပြောင်းသွားတဲ့အချိန်မှာပဲ Messi ကလည်း PSG နဲ့စာချုပ်ပြည့်ပြီးတော့အသင်းနဲ့လမ်းခွဲခဲ့ပြီးတော့ American Major League က David Beckham ရဲ့ Inter Miami အသင်းကိုပြောင်းသွားခဲ့ပါတယ်။စော်ရီက El Hilal အသင်းကခေါ်ဖို့တစ်နှစ်ကိုဒေါ်လာ300,000နဲ့ကမ်းလှမ်းခဲ့တယ်ဆိုတဲ့သတင်းတွေထွက်ပေါ်ခဲ့ပေမဲ့လည်း Messi ကစော်ရီကိုမရွေးဘဲ Inter Miami အသင်းကိုပြောင်းသွားခဲ့တာပါ။ Inter Miami အသင်းမှာတော့စော်ရီမာလောက်လာစားမရပေမဲ့လည်းအသင်းရဲ့ share တွေရုပ်သံထုတ်လွှင့်ငွေတွေကနေရမယ့်အချိုးမြတ်တွေနဲ့Adidas နဲ့တခြား sponsor တွေကနေရမဲ့ဝင်ငွေအချိုးမြတ်တွေအပြင်အဓိကကတော့သူ့ရဲ့မိသားစုအတွက်စဉ်းစားပြီးရွေးချယ်ခဲ့တာဆိုပြီးတော့ Messi ကပြောပါတယ်အခုလိုပြောင်းသွားတဲ့အတွက်ဒါကဥရောပ club တင်ဘောလုံးပွဲတွေမှာသူတို့နှစ်ယောက်စလုံးကိုပထမဆုံးအကြိမ်ဖြစ်နေမတွေ့ရတော့တာဖြစ်ပါတယ်ဥရောပတစ်ပတ်ကနောက်ထပ်ကြီးမားတဲ့ဘောလုံးပွဲအပြောင်းအရွှေ့တွေမှာတော့ Bayern Munich က England တိုက်စစ်မှု Harry Kane ကို Euro တန်းတရာနဲ့ Tottenham အသင်းစီကနေဝယ်လိုက်သလို Real Madrid ကလည်း England ကွင်းလိုက်လို့ Bellingham တို့ Dortmund ကနေ Euro 105သန်းနဲ့ဝယ်လိုက်ပါတယ်။ဒါ့အပြင် Arsenal ကတော့ West Ham မှာကစားနေတဲ့ England ကွင်းလိုက်လို့ Declan Rice ကို Britain ရဲ့စံချိန်တင်ပြောင်းရွှေ့ကြီး Sterling ပေါင်း105သန်းနဲ့ဝယ်ယူလိုက်တာတွေကလည်းဒီနှစ်ရဲ့ထူးခြားတဲ့အပြောင်းအရွှေ့တွေပဲဖြစ်ပါတယ်။ Messi နဲ့ Ronaldo တို့ကိုဥရောပဘောလုံးလောကကနေလက်လွတ်ဆုံးရှုံးလိုက်ရသလိုဘောလုံးလောကအတွက်နောက်ထပ်ဆုံးရှုံးမှုတွေကတော့ Manchester United ရဲ့ဂန်ဝင်ဘောလုံးသမားကြီး Sir Bobby Charlton ဟာပြီးခဲ့တဲ့ October 21ရက်နေ့ကအသက်86နှစ်အရွယ်မှာကွယ်လွန်သွားခဲ့ပါတယ်။ဒါ့အပြင်အင်္ဂလန်ဘာစလိုနာနဲ့ Tottenham နီးပြဟောင်း Terry Venables ဆိုလည်းအချိန်တော်ကြာနေမကောင်းဖြစ်နေခဲ့ရကနေပြီးခဲ့တဲ့ November 25ရက်နေ့ကအသက်80အရွယ်မှာကွယ်လွန်သွားခဲ့တာတွေကလည်းဘောလုံးလောကအတွက်တော့ကြီးမားတဲ့ဆုံးရှုံးမှုတွေပဲဖြစ်ပါတယ်ခင်ဗျာ။အသင်းလိုက်မှာမက်ဆီဒီအသင်းကဒီနှစ်အတွက်အောင်မြင်ဆုံးဆိုရင်ဦးချင်းမှာတော့ကမ္ဘာအဆင့်တက်နစ်ကစားသမားဂျိုကိုဗစ်ကအောင်မြင်ဆုံးလို့ပြောရမှာဖြစ်ပါတယ်။ဂျိုကိုဗစ်ဟာအခုနှစ်အတွင်းကျင်းပခဲ့တဲ့ Grand Slam ပြိုင်ပွဲ၄ခုမှာ Final တက်ပြီးတော့ Wimbledon ကလွဲပြီးချန်တဲ့ Australia Open, ပြင်သစ် Open နဲ့ American Open တွေမှာဘူဆွဲခဲ့ပါတယ်။ဒါကြောင့်သူဟာ Grand Slam ပြိုင်ပွဲကို24ချိန်နဲ့အမျိုးသားဘက်မှအများဆုံးစံချိန်ထပ်ပြီးတော့တင်လိုက်ပါတယ်။ဂျိုကိုဗစ်အနေနဲ့အခုလိုမျိုးအသက်36နှစ်အထိ Grand Slam ပြိုင်ပွဲတွေကိုဘူဆွဲပြီးတော့24ချိန်နဲ့ဘူးတွေအများဆုံးအဖြစ်စံချိန်တင်နိုင်တာဘာကြောင့်ပါလဲဂျိုကိုဗစ်ရဲ့ထူးခြားချက်တစ်ခုကဘာလို့ဆိုလို့ရှိရင်ဖက်ဒရာတို့နဒါလ်တို့နဲ့ရှင်လို့ရှိရင်ဂျိုကိုဗစ်ကသူလာတဲ့ဘဝကသူကရုပ်ကံပြီးတော့လာတယ်ပေါ့အဲ့တော့အဲ့ဒီလိုလူတွေရဲ့ဇွဲသက်သည့်ကြိုးစားမှုဆိုတာကတော့သူရဲ့အဲ့ဒီပြိုင်ဘက်တွေနဲ့သူသားတယ်ပေါ့အဲ့တစ်ချက်နောက်တစ်ချက်ကဘာလို့ဆိုလို့ရှိရင်သူကဘလို့အခြေအနေကိုစိုးစွားနေဖြစ်စေသူကမတုံ့လောက်ဘူးသူကတော့ခက်အေးတဲ့ဆိုကောင်းအေးတဲ့ဆိုတော့ကစားနိုင်တယ်ဥပမာတူးဆက်ချုံနေတဲ့အခါမျိုးမှာဒီ green ဆွဲမှာပေါ့လေကြံတဲ့3ဆက်ကိုပြန်နိုင်အောင်ကစားနိုင်တဲ့ဟာကလည်းချင်းအင်းနဲ့တော့အတိအကျမပြောနိုင်ပေမဲ့လို့ဂျိုကိုဗစ်ကတော့လူတကာနဲ့သာတယ်ဆိုတာတော့အမှန်ပဲဒီအခု US Open တိုက်ပွဲမှာဆိုလို့ရှိရင်သူကသုံးချိန်လဲသွားတာတွေ့ရတယ်။သူအသက်35 36ရှိနေတဲ့အရွယ်မှာ hard court ဝင်မှာလဲတယ်ဆိုတာကနည်းတဲ့တာမဟုတ်ဘူး။ဒါပေမဲ့လို့သူကဒီနေရာမှာပြင်ချင်းသေးသွားလို့ဒီခါရောက်လုပ်မယ်ဆိုတော့စိတ်ထားမျိုးနဲ့ကစားတယ်ဆိုတာကရှင်းနေတာပဲ။သူ့ရဲ့ကြိုးစားမှုစောမကဇွဲကျွမ်းကျင်မှုစတဲ့အချက်တွေအားလုံးပေါ်ပြီးတော့သူကဒီလိုရရှိသွားတာဖြစ်တယ်လို့ထင်ပါတယ်။ဒီနေ့တန်နစ်ပြိုင်ပွဲတွေဘက်မှာတော့လူငယ်တွေတဲကကာလို့စ်အယ်ကာရက်စ်နဲ့ယာနစ်ဆင်နယ်တို့တက်လာခဲ့ပြီးတော့အယ်ကာရက်စ်ကတော့ဝင်းဘောဒန်မှာဂျိုကိုဗစ်ကိုအနိုင်ရပြီးတော့ချန်ပီယံဖြစ်သွားခဲ့ပါတယ်။မျိုးစမီတန်နစ်ပြိုင်ပွဲတွေဘက်မှာတော့ Grand Slam 4ခုမှာချန်ပီယံ4ယောက်ထွက်ပေါ်လာခဲ့ပါတယ်။ Australia Open မှာ Arena Sabalenka, ပြင်သစ် Open မှာ Iga Swiatek, ဝင်းဘောဒန်မှာ Makeda Vondrousova နဲ့ American Open မှာတော့ဆဲဂျော်တက်ကစားသမား Coco Gauff တို့ချန်ပီယံဖြစ်သွားခဲ့ပါတယ်။ဒီထဲမှာစပီယတက်ကလွဲပြီးတော့ချန်နဲ့၃ယောက်ကတော့ Grand Slam Major Flag ကိုအခုနှစ်မှာပထမဆုံးအကြိမ်ရခဲ့တာဖြစ်ပါတယ်ခင်ဗျာ။အာရှဘက်ကအောက်သားပြိုင်ပွဲတွေမှာတော့ဒီနှစ်မှာတော့အရှေ့တောင်အာရှနဲ့အာရှအောက်သားပြိုင်ပွဲတွေကိုကျင်းပခဲ့ပါတယ်။32ချိန်မြောက်အရှေ့တောင်အာရှအောက်သားပြိုင်ပွဲကိုတော့ကမ်ဘောဒီးယားနိုင်ငံဖနွန်ပင်မြို့မှာမေလ5ရက်နေ့ကနေ18ရက်နေ့ထိကျင်းပခဲ့ပါတယ်။ဒီဒီချိန်မှာထူးခြားတာကတော့အရှေ့တောင်အာရှအာဇာပြိုင်ပွဲကို1959ခုနှစ်ကနေနှစ်နှစ်တကြိမ်ကျင်းပလာခဲ့ပေမဲ့လည်းကမ္ဘောဒီးယားနိုင်ငံအတွက်တော့ဒါကအရှေ့တောင်အာရှအာဇာပြိုင်ပွဲကိုအရှင်ဖြစ်နေပထမဆုံးအကြိမ်ကျင်းပတာဖြစ်ပါတယ်။မြန်မာနိုင်ငံကတော့အာဇာနီ19မြို့မှာကစားသမား400ကျော်ဝင်ရောက်ရှင်ပြိုင်ခဲ့ပြီးတော့ရွှေ22ခု၊ငွေ25ခု၊ကြေး68ခုနဲ့အဆင့်10ပဲရခဲ့ပါတယ်။ဟာညီမကနန်းချွန်ပေါ့နော်နန်းချွန်လို့ခေါ်တဲ့အဲတောင်ပိုင်းပြုတ်ပြတောင်ပိုင်းလက်ပိုင်းပေါ့နော်အဲဒီကစားနေမှာတတိယရာပေါ့နော်ပ
ီရောနှစ်ယောက်အတွေ့အတိုင်းနှစ်ယောက်အတွေ့အတိုင်းဆိုတော့သူကတော့အတိုက်ပုံလာပေါ့နော်အဲ့မှာနှစ်ယောက်တွေ့ရှိမယ်သုံးယောက်ပဲရှိမယ်အဲ့လိုမျိုးသူတို့နိုင်ငံနဲ့သူတို့တွဲလူကြီးနေပေါ့နော်အဲ့မှာညီမတို့ကနှစ်ယောက်အတွေ့အတိုင်းဖွင့်ပြိုင်တယ်ဖွင့်ပြိုင်တဲ့ဆီမှာသူတို့တွေ့တဲ့သိရှိကြတာပေါ့ဒီမှာနိုင်ငံကရခဲ့တဲ့ရွှေစိတ်တွေထဲမှာတော့ချင်းလုံးက6ခုဘိုဗီနန်က4ခုဘီလီယက်က3ခုအာနက်စ်လို့ခေါ်တဲ့ဖိလစ်ပိုင်ရိုးရာတိုင်းက2ခုတိုက်ကွန်ဒို4မှဝူရှူရိုးရာလေးခွန်ဘိုကာတောလို့ခေါ်တဲ့ခမာရိုးရာတိုင်းနဲ့ပီတန်းကြောက်တိုးပြစ်တို့ကနေရွှေစိတ်တစ်ခုစီရရှိခဲ့ပါတယ်စီးကိန်းဘောလုံးပွဲတွေဘက်မှာတော့အမျိုးသားဘက်မှာအင်ဒိုနီးရှားကပထမထိုင်းကဒုတိယဗီယက်နမ်ကမြန်မာကိုနိုင်ပြီးတတိယရသွားခဲ့ပြီးတော့အမျိုးသမီးဘက်မှာတော့ဗီယက်နမ်ကပထမမြန်မာကဒုတိယထိုင်းကတတိယရသွားခဲ့ပါတယ်ဒါမှမဟုတ်ပြီးမှာတော့ဗီယက်နမ်ကရွှေ136ခုနဲ့ပထမထိုင်းက108ခုနဲ့ဒုတိယအင်ဒိုနီးရှားက89ခုနဲ့တတိယရပြီးတော့အင်ရှင်ကမ္ဘောဒီးယားကတော့ရွှေ82ခုနဲ့အဆင့်လေးရခဲ့ပါတယ်ခင်ဗျာသက်ကိုချိန်မြောက်အာဆာကစားပြိုင်ပွဲကိုတော့တရုတ်နိုင်ငံဟန်ဂျိုးမြို့မှာစက်တင်ဘာ23ရက်နေ့ကနေအောက်တိုဘာ10ရက်နေ့ထိကျင်းပခဲ့ပြီးတော့အာရှနိုင်ငံ45နိုင်ငံကအားကစားသမားပေါင်း12000ကျော်ဝင်ရောက်ရှင်ပြိုင်ခဲ့ပါတယ်ကိုဗစ်ကရောဂါကြောင့်ငိုကျင်းပါဖို့စီစဉ်ထားရတဲ့တနည်းနောက်ဆုံးပြီးတော့ကျင်းပါကြရလဲဖြစ်ပါတယ်ဒီပြိုင်ပွဲမှာမြန်မာနိုင်ငံကတော့ဘောလုံးတိုက်ကွန်ဒိုဝူရှူပိုက်ကျော်ချင်းရိုးရာလေးမြားပြင်းနဲ့ e-sports အားကစားနည်း5မျိုးမှာဝင်ရောက်ရှင်ပြိုင်ခဲ့ပြီးတော့အမျိုးသားပိုက်ကျော်ချင်း4ယောက်အတွက်အသင်းလိုက်မှာရွှေစိတ်တစ်ခုရခဲ့ပြီးတော့ရိုးရာလေးပြိုင်ပွဲအမျိုးသမီး12ယောက်မီတာ900နဲ့အမျိုးသားမီတာ1000ပြိုင်ပွဲတွေကနေခြေစိတ်တစ်ခုရပြီးတော့အဆင့်29ချိတ်ခဲ့ပါတယ်အောက်သားပြိုင်ပွဲတွေမှာစူးစိတ်ရယူနိုင်ခဲ့တဲ့အပေါ်မှာဝမ်းမြောက်ဂုဏ်ယူမိတယ်လို့မြန်မာနိုင်ငံလေလောအဖွဲ့ချုပ်ဥက္ကဋ္ဌဦးတောင်းထိုင်မင်းကပြောပါတယ်ပြိုင်ပွဲရဲ့မီတာတော့မီတာ900ပြိုင်ပွဲပေါ့နော်မီတာ900မိန်းကလေးပြိုင်ပွဲမှာကျွန်တော်တို့အုပ်စု2စုခွဲပြီးတော့ရှင်ပြိုင်တဲ့နေရာမှာမြန်မာကအုပ်စုမှာဒုတိယရရှိခဲ့တဲ့အတွက်ကြောင့်ပြန်ပြီးတော့ကျွန်တော်တို့ semi final တပွဲကိုထပ်ပြီးတော့ပြန်လှော်ရပါတယ်လှော်တဲ့ချိန်မှာ semi final မှာက final တက်ပြီးတော့အခု final 6သင်းမှာနောက်ဆုံးမြန်မာအနေနဲ့တတိယခြေစစိတ်ကိုရရှိခဲ့တာဖြစ်ပါတယ်ဟိုအင်အားကြီးပြိုင်ပွဲတွေထဲမှာစုရရှိဖို့ဆိုတာတော်တော်လေးကျွန်တော်တို့မြန်မာအသင်းကခက်ခဲနဲ့ဒါရှင်ပြိုင်ခဲ့ရတာဖြစ်ပါတယ်အခုလိုခက်ခဲတဲ့ပြိုင်ပွဲမှာစုတစိတ်တစ်ခုစတဲ့ရရှိခဲ့တာတွေ့ကျွန်တော်တို့အတွက်အရန်ကိုပျော်ရွှင်စေပါတယ်စကုတ်ကျင်းမြောက်အာရှအကစားပြိုင်ပွဲမှာတော့အင်ရှင်တရုတ်နိုင်ငံကရွှေ200တခုငွေ131ခုကျေး82ခုနဲ့ပထမရပြီးတော့ဂျပန်နိုင်ငံကတော့ရွှေ52ခုငွေ68ခုကျေး69ခုနဲ့ဒုတိယတောင်ကိုရီးယားကရွှေ42ငွေ59ကျေး89နဲ့တတိယရခဲ့ပါတယ်ခင်ဗျာ VOA အစီအစဉ်တွေကိုရေဒီယိုရုံမြင့်တန်းကြားတော့ပြင် YouTube စာမျက်နှာကနေလည်းနားဆင်ကြည့်ရှုနိုင်ပါတယ် VOA မြန်မာပိုင်း YouTube စာမျက်နှာလိပ်စာကတော့youtube.com/voabemis ဖြစ်ပါတယ်ဆက်လက်ပြီးနောက်ဆုံးရငွေလဲနှုန်းရွှေဈေးနဲ့ဇက်သုံးစီဈေးနှုန်းတွေကိုပြောပြပေးပါမယ်ဒီဇင်ဘာလ28ရက်နေ့ဘိုးဘန်သတ်မှတ်ငွေလဲနှုန်းကတော့ American Dollar ကိုမြန်မာကျပ်ငွေ 2100 ကျပ်ရှိပါတယ်ရန်ကုန်မြို့ရဲ့တရားဝင်ငွေလဲကောင်တာတွေမှာတော့ဘိုးဘန်သတ်မှတ်ဈေးတိုင်ဝယ်ဈေး 2100 ကျပ်ရှိပြီးရောင်းဈေးကတော့ 2106 ကျပ်ကနေ 2110 ကျပ်နဲ့ဒေါ်လာငွေလက်ကျန်ရှိသလောက်ရောင်းချပေးနေပြီမယ်ပြပပေါက်ဈေးမှာတော့မနေ့ကကြာသပတေးနေ့ညနေပိုင်းမှာဒေါ်လာကိုဝယ်ဈေး3450ကျပ်ဝန်းကျင်ရှိခဲ့ပြီးရောင်းဈေးကတော့3480ကျပ်ဝန်းကျင်ဒီဈေးပေါက်နေခဲ့တာပါရွှေဈေးကတော့ခောက်ရွှေတစ်ချပ်သားကိုရန်ကုန်ရွှေလုံငန်းရှင်များအသင်းက385,900ကျပ်သတ်မှတ်ထားပြီးပြပဈေးကွက်မှာတော့ခောက်ရွှေတစ်ချပ်သားကို38,100ကျပ်ဝန်းကျင်နဲ့ရောင်းဝယ်ခဲ့ကြပါတယ်ဆက်သုံးစီဈေးနှုန်းတွေကတော့ outdate 92 ron တလီတာကို2560ကျပ်နဲ့ outdate 95 ron တလီတာကို2660ကျပ်ဈေးဖြစ်ပါတယ်။ဒီဇယ်တလီတာကတော့2410ကျပ်ပါ။အထက်ဖော်ပြပါဈေးနှုန်းများကတော့ချိန်နဲ့မျှပြောင်းလဲမှုရှိနိုင်ပါတယ်။မန္တလေးနဲ့တခြားမြို့ကြီးတွေမှာလည်းရန်ကုန်နဲ့ဈေးနှုန်းကွာခြားချက်ရှိပါတယ်ခင်ဗျာ။ Mizzima အတွက် VOA စီစဉ်ကတော့ဒီလောက်ပါပဲခင်ဗျာ။ Mizzima အတွက် VOA American တန်ရဲ့တင်ဆက်မှုတွေကို VOA ရဲ့24နာရီလူလူမိတ်ဆွေရုပ်သံလိုင်းကဖန်ယူကြည့်ရှုနိုင်တဲ့အပြင် YouTube ပေါ်က Mizzima စာမျက်နှာဖြစ်တဲ့ Mizzima TV စာမျက်နှာနဲ့ Mizzima Facebook လူမှုကွန်ရက်ပေါ်ကလည်းရှုစားနိုင်ပါတယ်။ Mizzima အတွက် VOA စီစဉ်ကိုကြည့်ရှုခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်။အားလုံးအတွက်မင်္ဂလာရှိတဲ့နေ့ဖြစ်ကြပါစေ။